好多，是你水公米，是你水公米，是你水公米，好多。请问大伯古城有谁？你好多的钱啊，有谁啊？现在在乌苏兰呀？安迪多古古一辈开的钱的宝宝。哦，奴婢都看看乌龙，那不要说来路的名气的嘞，不要么别的了。都罗说来路，过得清啊，过苏拉嘞不比罗路地多啦，不喏。都罗啊，过木烟苏拉嘞的清嘞，乌苏北嘞多嘞，北地嘞偏的，近嘞近嘞近嘞的。好多的清啊，乌沙坡，安迪布瓦嘛。The channel but the bit of my time to coup on. Oh, the carriage are tea hot on the chair. Oh, say, Jinza Usulaya. And did go go ye big at the chin the bobo. Eripo mama, and dia, muyen, so she pite. Oh, manly my solution, Lucian Lebono. Oh, Eri chino, da jabrawani, bit on a secum, you ne labido. Oh, Slavia car in a piano when you are a kama.ပြိုင်မွေးဝင်တချင်းတပုတ်လေးဖြစ်တယ်ပေါ့အဲ့ဒီခါမှာဟိုမန်လေးတိုင်းနဲ့စကိုင်းတိုင်းမှာလည်းဟိုပထမစုတွေလည်းအများကြီးရရှိခဲ့တာပေါ့နော်တကြံဆိုတာကဟိုဘယ်လိုခေါ်မလဲဆိုတော့တနှစ်မှာတစ်လမှာတစ်ခါပဲကျင်းပါတာလေဒါပေမဲ့ဟိုအန်တီကတော့အငိမ့်ကတိုင်းပေါ့နော်မန်လေးမျိုးပဲဖြစ်ဖြစ်ဘယ်နေပဲသွားကတနှစ်ပတ်လေလုံးအန်တီရဲ့ဟော့တော့နဲ့တချမ်းကြာခဲ့တာဟဟဆရာဒီတချင်းလေးရဲ့တက်တန်းကဘယ်လောက်ကြာသွားခဲ့ပြီဒီတချင်းလေးရဲ့တက်တန်းဘယ်လောက်ကြာခဲ့ပြီလဲဆိုအန်ဒီအသက်18နှစ်လောက်တုန်းကပေါ့နော်18နှစ်လောက်တုန်းကဆူခဲ့တာဖြစ်တဲ့အတွက်အခုအသက်ကလည်းဟို58နှစ်ရှိပြီလေ58နှစ်ရှိပြီဖြစ်တဲ့အတွက်ဘယ်လောက်ကြာပြီလဲဆိုတော့နှစ်ပေါင်း30ကျော်ပြီပေါ့နော်စကဝါမျိုးဖိတ်ခေါ်တယ်ကြည့်ကြတာကြအောင်လာခဲ့ကွယ်ပေးစမခွဲပဲပြောမှာပဲကွယ်စကဝါပြူရူကမှာပဲသဘောကြဆုံးနေရာလေးတွေကဘာလေးလဲဆိုတာကြတော့ဥစားပေါ့စစချင်းစလိုက်တဲ့စားသားလေးကိုအရင်သဘောကြတယ်ပေါ့နော်သူကဟိုလိုမျိုးပေါ့နော်ဟောဟောတို့ပြန်ကနေဆိုလန့်လိုက်တာရှင်အဲ့ဒါလေးလေးသဘောကျတယ်ပေါ့နော်နောက်ပြတ်ဟောတော်ရေရေရွှဲကုန်ပြီရေရေရွှဲကုန်ပြီရေရေရွှဲကုန်ပြီဟောတော်အဲ့နေရာလေးတွေကိုအရန်သဘောကျတယ်ဘာလို့ဆိုတော့ဟိုကို့အနေနဲ့လည်းအမူအရာတွေအရန်လုံလို့ကောင်းတယ်ဟိုဆရာဦးစိုးလိုင်ရလေအဲ့ဒီချိန်တုန်းကဟောတော်ဆိုတဲ့ဟန်လေးကိုပေါ့နော်သိချာတင်ပြခဲ့တာနောက်ပြတ်တော့အတန်ထွက်ပေါ့အတန်ထွက်ဟော့တော့ဆိုတာဒီလိုမျိုးယူယူပြောလို့မရဘူးလေဟိုတယောက်ယောက်ကနေပြီးတော့ရေးပက်လိုက်လို့အရန်လန့်သွားတဲ့ဟန်နဲ့အတန်ပေါ့အဲ့ဒီအတန်နေကြောင်လဲနောက်ပြတော့ဟိုဘလူးခွန်မလဲဆိုတော့အမူယာပေါ့အဲ့ဒီဟာကြောင်လဲဒီတချင်းကသကွားဒေးလီမြင့်ကိုအများကြီးကြိုက်ခဲ့ကြတာပေါ့တခါလေးကြလို့ရှင်လို့ရှင်လေအခုဆိုပြစ်တယ်ပေါ့နော်ဆိုပြစ်တယ်ဆိုတာအခုပွဲသွားကြတဲ့နေရာတွေလေဒီဟော့တော့ကအမြဲတမ်းတောင်းနေတဲ့ပေါ့ဆိုတော့ဒီလီမြင့်တချင်းပေါ့မူရင်းအဆိုရှင်ဆိုတာသိတဲ့အတွက်တောင်းတဲ့ခါမှာလေဆိုတဲ့ခါမှာပြိတ်သက်တွေတော့ပြောရတာပေါ့နော်ကျွန်မအရင်တော့ကတော့session နဲ့တက်20တော့ကတော့ဒီလိုမျိုးတွေဆိုခဲ့တာပေါ့ဒါပေမဲ့ပြိတ်သက်ကြီးရောကျမပေါ်မှာတပြိုးမြင်မာလားပေါ့နော်ကျမအပြူပြန်လေးလိုမျိုးအဲ့လိုမျိုးအမူအရာလေးနဲ့လှုပ်တဲ့ခါရောဆိုတော့အောက်ကပြိသက်တည်းအမြဲတမ်းဟိုပီတိတွေနဲ့မဟုတ်ဘူးချစ်တယ်ရဲ့ဆိုပြပါဆိုတဲ့ခါမှာလက်ခုပ်တီးအားပေးတဲ့အတန်လေးနဲ့လည်းရင်ထဲမှာပီတိဖြစ်ရတယ်လေနောက်ပြတော့ဟိုကိုကိုကိုပေါ့နော်အဲ့ဒီဟိုးတော့ငယ်ဘဝလေးကိုဒီဟော့တော့ဆိုတိုင်းပြန်ရောက်သွားတယ်လို့ပေါ့နော်မန်လေးပြိတ္တကြီးရနေပြီတော့ပေါ့နော်ကို့အငိမ့်စင်ဟိုဘက်ထောင်ဒီဘက်ထောင်ပေါ့နော်ညာဘက်ထောင်မှာဘသူတွေရှိနေတယ်ဆိုတာလေအဲ့အချိန်တော့အတိရသူတို့အမြဲတမ်းအဲ့ဒီနေရာမှာပဲရှိရဘယ်ဘက်ထောင်မှာဘသူတွေရှိနေတယ်ဆိုတာလေသိရတယ်ပေါ့နော်အဲ့ခါကျတော့အဲ့ဒီပြိတ္တကြီးတွေရဲ့အားပေးမှုတွေကိုလည်းတော်မှမမေ့ဘူးအဲ့ဒီအချိန်တွေကိုတွေးတွေးပြီးတော့ပေါ့နော်ဟော့တော့ဆိုတိုင်းအရန်ကိုပီတိတွေဖြစ်ပြီးတော့ကိုကိုကိုပေါ့နော်ပျော်ရွှင်နေတာ Do the
ဒီကဂုံယူစရာဖြစ်ရမှာတော့ဆရာရင်သာဥဆိုးလိုက်ရဲ့ဟိုစာပေါ့နော်ဟိုတချင်းရေးတဲ့အတွေးခေါ်အောင်နောက်ပေါ့အဲဆရာရဲ့ဟိုစာရေးဆရာရဲ့ဟန်ပန်အမူအရာတွေအမြင်ရပါတယ်လေဒါအန်တီကတော့ဒီမန်လေးတိုင်းနဲ့ပေါ့နော်ဒီကိုကားခဲ့တဲ့ပတ်ဝန်းကျင်သာဟိုတော့ဆိုတာဇကွားဒီလေးမြေမူးတချင်းလို့သိတာလေဒါပေမဲ့လေကိုယ့်ရဲ့နာမည်ကြီးတဲ့ရုပ်ရှင်မင်းသမီးတွေခိုင်ခင်ဦးလို့
ဲ့ဟိုပေါ့ရေးသားနဲ့သူ့ရဲ့စတိုင်ပေါ့ဘာဖြစ်လို့လုံးဆိုတော့ညဏ္ဍာမယူလေညဏ္ဍာမယူအများကြီးအဆိုးရှင်တွေလည်းအများကြီးဆိုကြတာပဲပေါ့နော်အဲ့ဒါလည်းဒါကဟိုလိုမျိုးပေါ့ဖြောက်ဖြစ်မရတဲ့တမိုင်းနေပေါ့နော်အဲ့လိုမျိုးကိုဆိုခဲ့တာကကိုကဘူးတဲ့နေရာနဲ့ဒီမန်လေးတိုင်းပေါ့နော်ဒီစကိုင်းတိုင်းကိုကဘူးတဲ့နေရာလေးတွေအားလုံးပဲဒီတချင်းကိုဟော့တော့ဆိုတာတိမာလေဟိုဒါဘာပဲပြောနေနေဟိုနိုးဖွဲတို့ခန့်ခင်ဦးတို့နောက်ပြီးတော့ဆိုတဲ့လူတွေအများကြီးရှိသေးတယ်ပြောမပြတတ်လို့သူတို့ဆိုမှသာဒါဟိုတနိုင်ငံလုံးပြန့်တာလေအဲ့ဒါလည်းသူတို့ဆိုလိုက်လို့ကိုတချင်းကကိုဆူတာတဲ့ပို့ပြီးတော့လူတိသွားတာပေါ့နော်အဲ့အတွက်လဲဟိုပီတီလဲဖြစ်တယ်ဂျင်းလဲဂျေလဲဂျင်းတ်တယ်ဟိုသူတို့ကကိုမူရင်းဆူထားတဲ့တချင်းလေးကိုဆူပေးတဲ့အတွက်လဲအများကြီးကျေးဇူးတင်တယ်ရေရေလေးရွှဲတော်မီရေရေလေးရွှဲတော်မီဟောတော်ချမ်းလိုက်တာတဲ့ကိုတူရောဟုတ်တော့တကြံထွက်တာနဲ့တကြံမိုးနဲ့ရလေအဲ့လိုမတိမ်မရိမ်ပေါ့အဲ့လိုဟုတ်တယ်မတိမ်မရိမ်ပဲတကြံမိုးထွက်ပြီးတော့ဟိုစားပေါ့နော်ဟိုမေတန်းနူတို့သူတို့တွေလည်းအဲ့ဒီအချိန်မှာနာမည်ရသွားပြီပေါ့နာမည်ကြီးသွားပြီပေါ့အဲ့ခေတ်သူတို့ကဟိုမန်လေးမြို့တော်ဝင်มาဖြိုပြီးတယ်ဟိုအန်တီတို့ကကြတော့ဒီအလှပြကားတွေနဲ့ရှေ့ထူဟိုမေတန်းနူကကအန်ဒီယာကပေါ့အဲ့လိုအလှပြကားတွေနဲ့လေအဲ့လိုမျိုးတွေဒါမတိမ်မရင်ဆိုဘယ်လိုခေါ်မလဲဆိုတော့တကူးနှစ်ဆပိုင်းပါပဲအဲ့ဒီချိန်တုန်းကတော့အရန်ကိုကြည်နူးခဲ့ရတာပေါ့နော်ဟိုမန်းနဲ့တကူးကိုကိုကားကြီးထိုးဆိုင်လာပြီဆိုရဲဆိုရင်ကိုဒါမန်းလေးမျိုး29မျိုးနဲ့အကုန်လုံးလာတာလေဟိုမန်းလေးတိုင်းမှာရှိတဲ့မြို့နယ်တွေအကုန်လုံးအလှပြကားတွေနဲ့အကုန်လုံးလာတဲ့ခါမှာပေါ့နော်ကိုကားထိုးဆိုင်သွားတယ်ဆိုလို့ရှိလို့ရှင်ကိုဒီမန်တက်တေးကနေပြီးတော့ပေါ့နော်ကြိုးဆူပြီးတော့သူတို့ကလည်းကပြပေါ့ကိုကလည်းအဲသူတို့အလှည့်ပြီးတာနဲ့ကိုအလှည့်ရောက်ပြီးဆိုလို့ရှင်ဟိုရင်းအဖွဲတွေအဖွဲလိုက်လည်းကပြပေါ့နောက်ပြီးတော့ဟော့တော့ဆိုပါပြို့ဘာညာဆိုလို့ရှိလို့ရှင်လည်းအဲ့လိုမျိုးဟော့တော့ဆိုပြီးတော့ဒီဟိုအလှပြကားပေါ်မှာပဲတချို့မန်တက်တွေကြတော့လည်းအပေါ်ကိုတက်ပြီးတော့ကပေးပါဆိုလို့ရှိလို့ရှင်အပေါ်ကိုတက်ပြီးတော့ကပေးလိုက်တဲ့အခါမှာသူတို့တွေနဲ့တပြောတပါပေါ့နော်တကယ်ကိုတယောက်နဲ့တယောက်ရဟန်းကြီးကိုဥစားပေါ့နော်ယဉ်နေကြတဲ့မိသားစုတွေလို့ပေါ့နော်ချစ်ချစ်ခင်ခင်နေနဲ့တွေ့ကြတယ်နောက်ပြရလို့ရှိလို့ရှင်အလှပြကားကြီးကနေပြီးတော့ဒီကနေပြီးတော့ဟိုအန်တီတို့ကလေအဲ့ဒီအချိန်တုန်းကသကဝါပန်းတွေကိုလေအဲ့ဒါလေးမှတ်တင်ရပြောပြအောင်ပဲပုတ်ပါကနေပြီးတော့သကဝါပန်းတွေကိုအဲကျောင်းပောင်းကနေပြီးတော့လိုတောင်းကြီးတွေနဲ့နေတိုင်းကားနဲ့တင်ပို့တာအဲ့ဒီခါမှာရှေ့မှာဟိုငွေဖလားကြီးနဲ့ဒီသကဝါပန်းတွေလှဲနေတဲ့ဟာပေါ့နော်အဲ့ဒါပြီးတော့ငွေဖလားတွေနဲ့အဲမန်းတက်ရောက်တိုင်းကျဲတာပေါ့ကျဲတဲ့ခါမှာအောက်ကလည်းမြက်တနိုးတွေနဲ့ပေါ့နော်အဲ့လိုမျိုးယူကြတယ်နောက်ပြီးတော့ဒီကားကြီးအန်တီတို့အလှပြကားကြီးထွက်သွားတာနဲ့နောက်ကနေပြီးတော့အဲ့အချိန်တော့စပိန်ခေပေါ့နော်အဲ့စပိန်နေနော်အိုးနောက်မဆုံးနိုင်ဘူးလှမ်းပြီးတော့မြင်းနေရပြီးတော့လေအဲ့သူတို့နောက်ကိုလှည့်ကြည့်လိုက်တာနဲ့ကိုးနောက်ကပန်းလာတဲ့ပြိတ္တတွေဟိုလှမ်းမြင်ရတဲ့ပီတိရယ်နောက်ပြတော့ပြောစရာကောင်းတဲ့အဲ့ဒီကြံနှစ်တည်းရယ်ပေါ့နော်အဲ့ဒါတွေကိုလေဘယ်တော့မှမမေ့ဆိုတော့အခုအသက်အရွယ်မှာကြာတော့ဒါကြံရောက်ပြီဆိုရင်တရားဘာဝနာပွားများရင်အဲ့လိုပဲဖြတ်တန်းပြစ်တော့တာပေါ့ဟုတ်တယ်လေဒီအသက်အရွယ်နဲ့လည်းဘာပဲပြောနေနေဟို
မန်တက်တွေလိုက်ပြီးတော့လေဟိုတွားနေရမယ်အရွယ်လည်းမဟုတ်တော့ဘူးလေအဲ့တော့အိမ်မှာပဲတခါလေးကြလို့ရှင်လေဥပုပ်သတင်းတွားပေါ့ဥပုပ်သတင်းမတွားလဲတီဗီတွေကနေပြီးတော့ပဲဘယ်လိုခုံမလဲဆိုတော့တီလာယူပေါ့တီဗီတွေကဆရာတော်ဖရာလေးဆရာတီလာယူအဲ့လိုမျိုးလေးနေတယ်ပဲအိမ်နှွင့်မဲ့ကုတ်နေလိုက်တော့တာပေါ့ဒါမှမဟုတ်တခါလေးကြလဲစိတ်ကူးရင်လည်းမန္တတခုကိုသွားပြီးတော့ဒီဟော့တော့တခြင်းကိုသွားဆိုလိုက်ရမလားပေါ့အဲ့ဒီစိတ်တရားတော့ရှိသေးတယ်သိလားဘာလို့ဆိုအမှုပညာသမားလေးကိုလုတ်တဲ့အမှုပညာနဲ့ပတ်သက်ပြီးတော့လေစင်မောရောက်တာနဲ့မြဲတက်ကြတာလေအဲ့လိုမျိုးပေါ့စင်မောရောက်တာနဲ့အမြဲတမ်းတက်ကြွသွားတဲ့ဒီအမှုပညာစိတ်ကဘယ်တော့မှမပြောင်းနိုင်တော့ဘူးမြန်မာနဲ့တခြားဘယ်တော့မှခွဲမရတဲ့အိုဘာလို့ခုံလဲဆိုတော့မြမဒလေးတစ်ခုပဲပေါ့နော်ဒီမြမဒလေးတစ်ခုကိုဘယ်တော့မှလည်းမပျောက်ပျက်စေခြင်းမို့ပေါ့နော်အားလုံးဒီနေ့တကြံကြီးမှာဆူတောင်းပါတယ်အားလုံးဘေးအားဘေးကင်းဝေးလူရဆနာတလုံးတဝအနေနဲ့ပြည့်စုံပြီးကျမ်းမာချမ်းသာပြီးတော့ကျမ်းမာချမ်းသာပြီးတော့ချစ်တဲ့ပရိသတ်တွေရောမြန်မာတနိုင်ငံလုံးရောတကဘာလုံးရောကက်ကြီးသုံးမမကျော်နေနိုင်သောပုဂ္ဂိုလ်ပုဂ္ဂိုလ်များများဖြစ်ကြပါစေ။